ယူနီဖောင်းနဲ့လမ်းလျှောက်သွားလို့ရှိရင်ဟိုဘက်ကဒီဘင်္ဂါလီလူမျိုးလာမျက်နှာရှင်းတိုင်းလာရဆိုလို့ရှိရင်ကိုတို့ယူနီဖောင်းကိုတွေ့လိုက်တာနဲ့သူကလမ်းမေးဆင်းပြီးတော့မှငိုတို့ထိုင်နေရ哦店啦哦突然掉到了對也頭風塞了也到南邊就特別要到了OK阿龍為沒了吧ครับကျွန်တော်တို့ပြည်သူအားမယ်ငါတို့တန်စီစီကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအဲဒီစီစီလေးမှာဆိုရင်ဒီကျွန်တော်တို့မတွေ့တာကြာလို့လွမ်းနေကြတဲ့မိဘပြည်သူများရှိသလိုကျွန်တော်တို့မတွေ့တာကြာလို့ဆေးအကျင်နေကြတဲ့ဘောမတချို့လည်းရှိမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဗျာโอเคထုံးစံနိုင်မယ်ဒီစီစီလေးမှာကျွန်တော်ရဲ့ကျွန်တော်ညီလေးထက်မြက်ကကျွန်တော်ရဲ့ညီခေါ်ရမလားကိုခေါ်ရမလားအဲ့နေရာလုံးကတော့ကျွန်တော်နဲ့နေပါတယ်ကျွန်တော်ညီတော်မောင်နေပေါ့ဗျာဘာဖြစ်လို့လဲကျွန်တော်က23သူတို့က22 21ပဲရှိသေးရဲ့အတွက်เนาะကိုတင်လင်းရောင်ရဲ့ကိုထက်မြက်ကကျွန်တော်မဘိုးလေးရဲ့ကျွန်တော်ညီကိုတော့ပြန်လဲစုံတွေ့ပါကြီးခင်ဗျအဲကျွန်တော်ဘာကြောင့်ဒီအစီအစဉ်လေးမှာမပါဝင်ဖြစ်လဲဆိုတာတော့အဲမိဘပြည်သူများလည်းသိတဲ့အတိုင်းပါပဲကျွန်တော်အားကောင်းညီကိုအဖွဲ့ကြီးဒီတော်လိုင်းရံဦးပွဲတွေကျွန်တော်တို့တွားကနေတဲ့အတွက်ကျွန်တော်ညီကိုတို့ရောမဆုံးပြတယ်ပါဒါပထမဦးဆုံးကြိမ်ပြန်လဲစုံတွဲကြသည်ပေါ့ကွယ်နင်းမြေတဲ့အဲ့လိုပဲငါရဲ့တပတ်ဆိုပျောက်သွားတယ်ဗျာကွယ်တွေကလည်းဆက်တယ်ပေါ့နော်ပထမတော့ကျွန်တော်ခုနှစ်ထဲသွားတော့ဗျာနော်ခုနှစ်ထဲသွားတဲ့အချိန်မှာကျွန်တော်ဟိုရောက်တော့ကွယ်တွေထက်ထက်တိုးပြီးတော့ကျွန်တော်တလားကျော်ကြာသွားတယ်နော်ကိုကြီးတွေလွမ်းတယ်နော်ကိုကြီးကိုတွေလွမ်းတယ် Okay အဲ့တော့ကျွန်တော်ဒီစီဇန်လေးနဲ့ဝေးသွားကြပြီဆိုတဲ့အတွက်တဲ့ပြည်သူတွေအားမန်ရှိဖို့အတွက်ညီလေးဘာသတင်းထူးထူးများရှိလဲအဲ့ဒါလေးတစ်ချက်လောက်ဩဒီကရခိုင်ဘက်ပေါ့နော်ရခိုင်ဘက်ကရခိုင်ဘူးသီးတောင်ကြီးအဲဘူးသီးတောင်ကြီးချင်းနေတော်တော်ဆိုးဆိုးနဲ့ကြာသွားပြီဆိုတဲ့ဟာလေး तू ကဘူးသီးတောင်မှာညီလေး तू ကဒီဘူးသီးတောင်တက်တည်ဆပြီးတော့တည်ခဲ့တာကဟုတ်အဲဥမောင်ကြီးပေါ့ဟုတ်ဥမောင်ကြီးကတည်ခဲ့တာတည်ခဲ့တာက तू ကဒီလိုမျိုးအခုကြာသွားတဲ့ဒီဆပြီးဟိုဖြစ်တဲ့ဒီဟိုပေါ့ကြီးကန်းပြင်းတို့ဘာတို့ဆိုတာက तू ကဒီ first line ဟုတ်ဘီဝိုင်းရင်ဒီဘူးသီးတောင်ခြေကြပြူပါတို့ပါတို့ဆိုတာ second line second line ပြီးရင်အဲ့မှာအဲ့ဒါပြီးွားရင်သူမေယူမြို့ပေါ့ကိုတို့ခေါ်တော့မယူမြို့ပေါ့တို့ငငယ်ရတင်ရတယ်မယူကလတန်လေးမြို့ဟုတ်ဟုတ်အဲနှက်ဆိုတဲ့နှက်မြို့ဆိုတဲ့ဟိုမြစ်လေးမြို့တို့ငငယ်ရတင်ရသူကအဲ့ဒီမြစ်ကြော်သွားလို့ရှိရင်ဒီဘက်မှာတခါဟိုအတွင်းထဲမှာကြောက်တော့နေဆိုရင်တောင်တောင်တောင်ချတာပေါ့အဲအဲ့ဒီမှာသူကဒဒန်းတတိယ line အဲတတိယ line ပေါ့အဲ့လိုမျိုးသူကဒီလိုတက်ရဟင်းရင်မောကနေကြည့်ပြီးတော့ဟိုဒီဥမောင်ကြီးကဥမောင်ကြီးကအဲ့လိုမျိုးနေရာချတော့လိုင်းနေဆွဲသွားပြီးရဒီဒီလိုမျိုးရဟင်းမောကနေမြေကြီးပေါ်လက်ညှိုးထိုးသွားဒီလိုတန်းပြီးတော့မှဒါပထမလိုင်းဖြစ်ပထမကာကွယ်အဖြစ်ဒီတက်တွေဒီနေရာမှာဒီတက်တွေဖွင့်ဟုတ်အဲ့ပြီးရင်ဒုတိယလိုင်းဖြစ်ဒီတက်တွေဖွင့်တတိယလိုင်းဖြစ်ဒီတက်တွေဖွင့်ဆိုပြီးတော့မှသူကဖွင့်ခဲ့တာပေါ့နော်သူမြေဒီလမ်းရတာကြည့်မယ်ဆိုလို့ရှင်ကိုက်ကောက်ပြီးတော့သွားရတာဟိုတရက်နဲ့တရက်ကဒါပေမဲ့မြေပုံပေါ်မှာတင်ပြီးတော့မှသူကကြီးလိုက်တဲ့ခါကျရင်သူအဲ့လိုလိုင်းတက်ဖွဲ့ကြီးဟိုအတိကျကြီးကြတို့တို့ဟိုပန်းဦးတွေစီသလိုဝါစီသလိုသာမတန်းတာပေါ့နော်ဒါပေမဲ့သူကဟိုဝါရကတော့ဒီတန်းလူနီးပါးအထိကိုသူကဟိုဖြစ်ခဲ့တာပေါ့တော်တာပေါ့အဲ့ဒါစီကြီးပုံကနေကြည့်ပြီးတော့အဲ့လိုအာအဲ့ဆိုမစိုးနော်အဲ့လိုဆွဲသွားပေးရပါအဲ့လိုဆွဲသွားပေးပြီးအဲ့ဒီတက်တွေကိုအဒီနေရာကဘသူမြေလဲဘာလဲဆိုတာမသိဘူးနားမလဲဘူးအဲအဲ့မှာတော်တယ်မဟုတ်တယ်အကျင့်မကောင်းတာဟုတ်ပါဘူးဒီလိုဒီလေးဘာပဲဟတ်စကီဘာလဲဒီလိုလက်ညှိုးတိုးပြီးတော့လက်တန်းလောက်တာအဲ့ဒါလက်တန်းအီကောပလန်ခေါ်တာဟုတ်လက်တန်းတော့ဆိုင်တန်းလက်တန်းလောက်သွားပြီးတော့မှအဲ့လိုမျိုးလောက်သွားတဲ့အချိန်မှာသူကဒီမြေကဘသူမြေလဲဆိုတာမသိဟုတ်ဒါပေမဲ့များသောအားဖြင့်အဲ့ဒီမြေတွေကိုပိုင်တာကဒီကိုတို့ဘင်္ဂါလီလူမျိုးတွေဟုတ်သူတို့ပြောရရိုဟင်ညာဆိုတာမဟုတ်ဘူးရိုဟင်ညာဆိုတာမဟုတ်အရင်တော့ကဒီမြန်မာနိုင်ငံလွတ်လပ်ရေးမရခင်တုန်းကကလေးကဒီချစ်တီးတို့ဘာတို့တွေနဲ့သူကဆက်နွယ်ပြီးတော့ပါလာခဲ့တယ်မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာပဲကြီးတဲ့လူတွေဒါတွေကခိုးဝင်တဲ့ဟိုဟာကြီးလည်းမဟုတ်ဘူးအဲ့ဒီဘင်္ဂါလီလူမျိုးတွေပိုင်တဲ့လေတွေကများတယ်များတဲ့ခါကျတော့သူကစစ်တပ်ဆိုရင်သူကအရန်ကြောက်ရတာဟုတ်အရန်နိုင်ကျင်အရန်နိုင်ကျင်တာအဲ့သူကကျွန်တော်ဘူဒီတော့မှနေကလေးကဘူဒီတော့မှနေတယ်ဘူဒီတော့မှနေတော့ကျွန်တော်တို့ကဘယ်လိုပြောရမလဲဆိုတော့ဟို UN land ခေါ်တာပေါ့ဟုတ်အဲ UN land ဆိုတာ၄ဘေးပဲကျယ်
သူကားတွေပါတွေဟိုဝါသွားလို့မရအောင်စပိန်လိုဆိုင်ငယ်လိုပဲသွားလို့ရတယ်။အိလန်းကဒီလေခွင်းထဲမှာတရွာနဲ့တရွာဖြတ်ပြီးတော့ UN လာဖို့ခင်းတဲ့လမ်းမဟုတ်ဘူး။မဟုတ်ဘူး။သူကဒီဟိုဝါ UN ကနေပြီးတော့မှသူဘတ်ဂျက်နဲ့ဒီဝါတွေကိုဒီမဖွင့်ပြိုးတဲ့နေမြေတွေအတွက်လုတ်ပြီးတဲ့လမ်းပေါ့နော်။ဟော UN ဒီ၄ဘေးလမ်းကြီးတော့မှခင်းပြနေတယ်ဆိုမဆိုးတော့မလေ။ UN အားကိုလို့ရပြီဆိုမလေ။အဲ့ဒီလမ်းပေါ်မှာဆိုလို့ရှိရင်ကိုတို့လမ်းလျှောက်သွားရင်uniform နဲ့လမ်းလျှောက်သွားလို့ရှင်ဟိုဘက်ကဒီဘင်္ဂါလီလူမျိုးလာမျက်နှာရှင်းနိုင်လာရဆိုလို့ရှင်ကိုတို့ uniform ကိုတွေ့လိုက်တာနဲ့သူကလမ်းမေးဆင်းပြီးတော့မှငိုတို့ထိုင်နေရအော်ကိုတို့ကြော်ွားကမှရဲ့နိုင်ဟိုမှာဖြစ်ခဲ့တော့နော်သူ့ညောင်ကြော်ွားကသူ့ညောင်ကြော်ွားကမှသူကလမ်းမပြန်တက်ပြီးတော့မှလမ်းလျှောက်ရတယ်ဗောနော်ဒီလူမျိုးအဲ့တော့သူတို့အဲ့တက်တိတက်မြေတွေကိုတိန်းတဲ့အခါလဲကြားလဲကြောက်အဲ့ဒီလူမျိုးတွေရဲ့မြေတွေကများတယ်ဟုတ်များတယ်များတဲ့အခါကျတော့သူကဟိုမတန်စားကြီးပြီးပြောပေါ့နော်နေဟိုလေတေကဟိုသူကဟို3သိန်းတန်မယ်ဆိုလို့ရှိရင်အသိန်းလောက်ပေးတာမျိုး5000လောက်ပေးတာမျိုးအဲပြီးပြောမှာမတန်စားလို့ကို3သိန်းလောက်တန်ညာပြီးပေးတာမဟုတ်ဘူး6သိန်းလောက်ပေးတာညာပြီးတော့ရှင်သူကနောက်ထပ်ဘာလုပ်သေးလဲဆိုတော့ဥပမာတိမ်းမာကဒီတက်မြေဧရိယာကြီးကိုတိမ်းမာကဟိုအေက50ထားပါတော့ညီရဟုတ်50ဒါပေမဲ့မပါတဲ့လက်ခွဲတွေကသူကလိုက်ချင်းချောက်哦เออแต่ไอ้ตรงอ่ะซับตัดซับพ่นเนี่ยตะเย็นมุเนี่ยยังชันน่ะตัวอ๋อแล้วซาก็ซังไอ้ซับพ่นตรงอ่ะยังชันน่ะว่ะเพราะฉะนั้นไม่ป่าได้เลกล้วยดิโตไอ้เลใบชิวပြောไล่เลยขะเหมียเลกล้วยก็ดีตรงมาป่านี่ได้ป่านี่เออเปลี่ยนลุจินล่ะปုံมันลุซาจินล่ะลุซาจินตะนิดกูบลาวไปตะคาได้ตองน่ะเนาะหมูตะนิดกูบลาวต้วยอ่ะมั้ยเนาะนิดสินจีนเนี่ยนิดสินจีนเนี่ยเออตูแลอศีมีมั้ยนาวดีตักกูนาวแท้ยောက်ล่ะได้ตะเย็นมุแลแท้ပြီးတော့อศีมีมั้ยเออလက်စင်ကအဲ့လိုမျိုးကိုသူကရေရှည်စားလို့ရအောင်ဟိုကသူတို့မှာမြန်မာစကားလည်းမတက်ဘူးဟိုကလည်းဖြစ်ဘူးအဲ့တော့မြန်မာစကားကိုဘင်္ဂါလီစကားကိုတက်တဲ့လူကဘာသာပြန်ပြီးတော့မှသူတို့အဲ့လိုမျိုးချင်းချောက်ပြီးဟိုကဖြစ်တာတက်ပေါ့တက်တယ်ပေါ့အဲ့ဒီတက်တယ်ရဲ့ပြီးလို့ရှိရင်ဒီဟိုဖြစ်တာနဲတောင်နေနေရနော်ဘူးတီတောင်မှာအဲ့ဒီတက်တယ်အတိုက်ခံရတဲ့အချိန်မှာသူကဟိုဘယ်လိုပြောမလဲဆိုညီကတောင်ဝန်းတောင်တန်းနေအရင်မထူတက်ဘူးဟုတ်အရင်မထူတက်ဘူးရှိရောရှိရဲ့เนเนปาปาลีดิเวอ๋อปาปาลีดิเวชื่อแห่ชื่อแห่ด้วยไอ้แต่ดิอ่ะวินอ่ะจ้ะတော့เบเตตะเกโอกูตูแลโกเมียอ่ะโกแลตูเมียอ่ะไอ้หลูမျိုးดิเลกวินนี่เด้มาสောက်ท่าได้ตัดดิมาได้กูหนีเกได้ตัดဆိုလို့ရှိရင်965ဆိုလို့ရှိရင်ဒီနောက်มาပဲတောင်ကျော်ရှိတာရှေ့มาလုံးอ่ะเลกวินပြိုင်းပြိုင်းပြီးရင်ရှေ့มาช้องရှိသေးတယ်กาထတာอ๋อဒီหาမျိုးကိုဒီเอก็ย่องໃຈနိုင်တယ်ဟိုဝင်ໃຈပြီးတော့มาဒီສາກາ55ဆိုလို့ရှိရင်ດູຕະມະມູກາສະဒီພັນຊີຄົນໄນໃນອສິນທີໂອກວ່າຜິດດາບໍເນາະອັນເນາະດີເອເອກະດີຫາດິນບໍ່ຮູ້ດີລູမျိုးລົກກွက်ດິດິນບໍ່ຮູ້ອະກູເລັກຊິဆိုလို့ရှိရင်ທຸຍະຄາຍມາ18မျိုးເວຊິດາຫມົດແດ18မျိုးໂອ10မျိုးຫມົດແດ10မျိုးເຕັມປີ້ໄວບີ9မျိုးເວຈັນເນາະແດອ້າຍ9မျိုးໂອເລດູວ່າກູບໍ່ລີ້ດີລູမျိုး9မျိုးໂອລະອ້າຍ9မျိုးວ່າລູດີໂກດີမျိုးອ້າຍແມတဲအင်းဖြစ်နေပြီကွာအေးကတဲချနေအေးကအဲ့ဒီမျိုးတိုက်မယ်ဆိုရင်အဲ့ဒီမျိုးကလူတွေကိုတခါတည်းပြည်သူလူထုတခါတည်းကြင်ညာတာအဲ့ဒီမျိုးကနေရှောင်းပေးရှောင်းပေးတော့ဘယ်လိုရှောင်းပေးခိုင်းလဲဆိုတော့သူတို့အခုတိုက်ပြီးသား10မျိုးတွေ10မျိုးတည်းမှာတွန်းနေအဲ့လို10မျိုးတည်းမှာတွန်းနေအဲ့လိုကြိတ်ကိုလူကိုဆေးဖြစ်အောင်လဲဟိုဟာဖြစ်ပြီးထားပေးတယ်ပေါ့နော်လူမျိုးနိုင်မြေတခုလဲဖန်ဆင်းပေးထားတယ်အဲအဲ့လိုမျိုးပေါ့နော်အဲအဲ့ဒီဟာကတခြားလူတွေနဲ့အရန်ကွာရလို့ပြောရမယ်တခြားလူတွေနဲ့ကွာရလို့ပြောလို့ရှိရင်တချို့ကဟိုမဖြစ်မှဆိုတော့ဒါပေမဲ့အဲ့လိုစီစဉ်လေးတွေကပိုကောင်းတယ်ဆိုတော့ပြောပြတာဟိုပြည်သူလည်းမသိဘူးပြည်သူလည်းမသိသေးကြဘူးစကားစားလည်းမသိသေးကြဘူးငါတို့ကငါတို့တိတ်တဆိတ်ပြောဆိုတာတိုက်မယ်တိုက်တဲ့ခါကျတော့အိုင်းနာပြည်သူကလည်းမသိတဲ့ခါကျတော့တနက်တန်ကြားမှပြေးရတော့ဘယ်ပြေးရမှမသိဘူးတကွယ်ကြားလည်းပိတ်မိတာအဲဥတ္တိယတွေမဲ့ကုန်တာပေါ့အဲ့တော့လူမျိုးနေမြေလေးတွေဖန်နေပြီးတော့မှဒီလိုမျိုးတွေတိုက်မယ်ဆိုလို့ရှိရင်အေးမနာကောင်းနေပေါ့နော်အေယူတော့နမူနာယူသေးကျင်တယ်အဲ့တော့ဒီ9မြို့သားရလိုက်မယ်ဆိုလို့ရှိရင် तू ကဒီဟိုမှာရခိုင်ထဲမှာဆိုလို့ရှိရင် तू ကဟိုတက်မှ3ခုရှိရဟုတ်စကခ3ခုပေါ့စက595စက5ဆိုရင်တောင်ကုန်းမှာအခြေဆိုင်တယ်စက6ဆိုရင်ကြောက်တော်မှာအခြေဆိုင်တယ်စက55ဆိုရင်ဘူးဒီတော်မှာအခြေဆိုင်တယ်အဲ့တော့ဒီ55နဲ့6နဲ့ပါသွားပြီကြောက်တော်ဘူးဒီတော်ပါသွားပြီတောင်ကုန်း2မြို့ပဲကျန်တော့တယ်ဟုတ်အဲ့မှာဟိုတိုက်ရမယ်ခုနှစ်မျိုးတည်းမှာကသူကကျန်တာကတချို့ကျုံးမျိုးလေးတွေဆိုရင်တက်တောင်မရှိဘူးအဲစားကားစားတောင်မရှိဘူးအဲကြောက်ဖြူမှာကတော့ရှိတယ်ကြောက်ဖြူအဲကြောက်ဖြူမှာကတော့၅လေး၃
5-2 5-3 ရဲ့ပြီးရင်ဒီတိုက်တက်34ရဲ့လာမျိုးရှိရဲ့အဲ့ဒါရှိရဲ့ပြီးရင်အတန်တွဲမှာဆိုလို့ရှိရင်အဲ55ငပလီငပလီတက်ရဲ့ပြီးရင်55 56ရဲ့လာမျိုးအဲ့အဲ့ဒီ566 566ရဲ့အဲ့ဒါရှိရဲ့ပေါ့ပြီးရင်အဲတောင်ကုတ်တစ်ချက်ခက်ခဲမယ်တောင်ကုတ်ကတော့ဒီပြီးရနေအဲထွက်လာလို့ရှိရင်စင်စင်းတဲ့အစင်းပေါ့နော်ဒီတောင်ကုတ်မျိုးတဲကိုဝင်တဲ့အဝင်နားမှာပဲသူကတက်တည်ရှိရအောင်အဲအဲ့ဒီဟာကြီးနည်းနည်းတိုက်ရတာနည်းနည်းခက်လိမ့်မယ်ပြီးရင်အန်းပေါ့နော်အန်းကတော့နောက်ဆုံးတော့အချီဖြစ်လိမ့်မယ်အနေထားမျိုးတော့မြင်တယ်ပေါ့အဲသူကဒီကူမင်းမှာလာဆွေးနွေးပွဲဟုတ်တယ်လှုပ်တဲ့အချိန်မှာကိုအဲ16နှစ်ကလှုပ်တဲ့အချိန်မှာကိုဒီ A ကဗိုလ်ချုပ်ထွန်းမြတ်နိုင်ကဒါကိုအတီလင်းကြီးညာပြီးတော့ကိုချစ်ကောင်းစီတက်တည်ဒီရခိုင်ပြည်နယ်ထဲကနေထွက်ဖို့သူကဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးနဲ့ဒေါက်တာဝင်အေးသုံးပါးကိုအဲမနိုင်ပြောရင်ခွေးတကားကြီးပြောတာပေါ့ဆောင်ကြီးဆောင်ကြီးတွေသူတို့က2008ကြီးကိုပဲသူတို့တကယ်ကာကွယ်နေတယ်လို့ဒေါက်တာဝင်အေးသုံးပါးပြည်တော်သူ့မျိုးခွဲတိုင်းသားစီလုံးကြီးမျိုးခွဲတိုင်းသားစီလုံးကြီးမျိုးခွဲတာစစ်တပ်ကတကယ်လုတ်ခဲ့မယ်ဆိုရှင်ဒီနေ့ဒီချိန်တော်လှန်ရေးရဖြစ်လာတဲ့အကြောင်းမရှိဘူးနော်အချုပ်ချာအာဏာတည်တဲ့ခိုင်မြေအချုပ်ချာအာဏာတည်တဲ့ခိုင်မြေဒီစကားသားတာတကယ်လုတ်ခဲ့မယ်ဆိုလို့ရှင်ဒီနေ့တော်လှန်ရေးဖြစ်လာတဲ့အကြောင်းမရှိဘူး။ဘာလို့အချုပ်သူကချီးပြီးသားပြည်သူတင်မြှောက်တဲ့အစိုးရကိုပဲသူကသူအာဏာအနှင်းလိုက်။ဟုတ်တယ်မှန်တယ်။တကယ်ဟုတ်ကိုဟိုပြည်သူကအဲ့ဒီပြည်သူကဒီအစိုးရကိုတင်မြှောက်လိုက်မယ်။ဟုတ်ပြီ။အဲ့ဒီအစိုးရအုပ်ချုပ်နေတာအဆင်မပြေတော့ဘူး။ဘလို့မှပြည်သူကမခံသားနိုင်တော့ဘူး။ဒီအစိုးရကြီးဆင်းပေးပါတော့ဆိုတဲ့အခါကျမှတပ်မတော်ကပါဝင်တင်မှဝင်ပါပေါ့နော်။အခုကမဟုတ်ဘူး။ဒါဒါပြည်သူတင်မြှောက်တဲ့အစိုးရနဲ့လည်းအဆင်ပြေတယ်။အဲအဆင်ပြေတယ်သူကကြားနေမနာလို့ဖြစ်တယ်အဲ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 ့လိုမျိုးပေါ့နော်အဲ့ဒါပြောတော့ဗာလဲဆိုဟိုကလေမေဆူကလည်းပြောပြီးသားအဲကျမတို့အစိုးရကိုတည်သူကမကြိုက်ရင်ပြောပါတည်သူကမကြိုက်ရင်ချက်ချင်းစင်းဆိုချက်ချင်းစင်းပြီးပါမယ်ဟုတ်တယ်ဟုတ်တယ်ပြောပြီးသားလေဟုတ်တယ်အဲ့တော့တည်သူကလည်းကြိုက်တယ်အဲ့ဒါဟိုကလေခဏခဏပြောဘူးအဲ့ဒီစကားတွေတော်မို့စစ်သားတွေတော်အများကြီးကြိုက်နော်အများကြီးကြိုက်တာနော်ဟိုကငါညီလူတော်မှာငါညီလေးတော်မှာကိုနေပါလာသေးတာပဲဟုတ်တယ်မလားဒီဘက်ကိုပါလာသေးဘာလို့လဲဆိုဒီကောင်ကြီးကအုံနောက်မရှိတဲ့စောက်ယူကြီးဆိုတာအမှန်ဒီကောင်ဒီတိုင်းလေးအေးစင်းနေသွားရင်သူ့သားသမီးတွေလည်းဟုတ်တယ်အေးစင်းပဲဟုတ်လားနိုင်ငံတကာပိတ်ဆို့မှုလည်းဘာမှမဖြစ်ဘူးဒီကောင်လည်းအေးစင်းပဲနေသွားမှာဘာမှမဟုတ်ပဲဒီကောင်တမရလှုပ်ချင်တဲ့နော်အရေးကြောင့်တော့စောက်ယူထားပြီးတော့ဒါဒီအကြီးကဖြစ်သွားတာခုခံရလေနော်အေးမဟုတ်ခံရမဟုတ်သူတယောက်တည်းနဲ့မဟုတ်ဘူးတို့ပြည်သူတွေပါဟုတ်တယ်မဲ့အကုန်ခံရတာများတာပါနော်ဘာလို့ဆိုရင်ဒီဟာကြီးတိုင်းတာသူတို့ဆက်ပြီးတော့သူတို့ဟိုတည်မြဲနေအောင်ဒီစနစ်တွေရှိနေအောင်ဆိုရင်တော့ပြည်သူတွေတောက်လျှောက်မိခဲ့တဲ့ဝါရမိုင်းနေရာနေလဲလွတ်မြောက်မှာမဟုတ်ဘူးဟုတ်တယ်အခုတော့ကောင်းသွားတယ်ကောင်းသွားအခုကောင်းမှလာပြီးနိုင်မကျင့်ရတော့ဘူးဒါသာအောင်မြင်ပြီးသွားပြီဆိုရင်တော့ပြည်သူတွေတကယ်လွတ်လပ်မှုအဆင့်မှန်အောင်ရမှာပေါ့နော်ဒါမဲ့ဘောမကြီးကရှိသေးတယ်ကွာမင်းကလည်းသိတယ်တော့မဟုတ်ဘူးဒီကောင်ကြီးကရှိသေးတယ်မင်းအခုချိန်ကြီးကျွန်တော်ကစစ်တဲ့ကိုတကယ်ကြိုက်လို့ပါဆိုတော့ကောင်းကြီးရှိသေးတယ်ကိုတော့သူ့ဖေကြီးသေးတဲ့ခါကျအဲကိုတော့လူရဲတော်ရဲမှာနောက်မှကိုပြောရမယ်အဲကောင်ကိုကိုင်အောင်ပါကိုကိုင်အောင်ပါအင်တာဗျူးထဲမှာဟိုကလေသူတို့အချင်းချင်းခွဲဆောက်ခုနေကြလူချင်းတော်ထဲမှာသိလားဟုတ်တယ်သူကကွာပြောလိုက်မယ်ကွာဒိန်းတော်နဲ့စတာကောင်းတဲ့အဲစတာကောင်းတဲ့ဆိုတာဟာစတိုင်ရကောင်းနော်ဟာစတိုင်ရကောင်းကွာသူကအောင်မင်းကသူ့အင်တာဗျူးတာအာကိုစတာကောင်းတဲ့ခင်ဗျာရင်တော့ဟိုနေလုတ်ခဲ့တယ်အောင်မင်းဆိုတာသိရမှာအဲကောင်ကမေးတာခင်ဗျာရင်တော့ဒီဟိုစစ်ကောင်စီကမမမရက်တည်ပြီးတော့ခင်ဗျာအခုနားတို့စစ်ကောင်စီကခင်ဗျာကိုပါရပေးတယ်ဟိုချန်နေရလာပါကျွန်တော်မရပါဘူးဗျာရတာဟိုဟာသပညာရှင်များအစည်းအဝေးကသူတို့ရတာပါသူတို့ကတောင်းတတာကျွန်တော်ကအရင်ကကျွန်တော်လုတ်ခဲ့တာဒီကောင်ထဲမှာပြေရအကြည့်လိုက်တကယ်ကိုသူတို့ချင်းချင်းကိုဘလို့ဖြစ်လဲခွတ်ဆောင်ခုတ်ဟုတ်ခွတ်ဆောင်ခုတ်နေကြတာခွတ်ဆောင်ခုတ်တကယ်လုတ်ခဲ့တာစတာကောင်နဲ့လုတ်ခဲ့တာဒိန်းတော်ကနောက်မှဒိန်းတော်ကပဲလက်သုံးချက်ပဲဆန္ဒပြလိုက်ကကိုပုံတင်ထားပါသေးတယ်ဒိန်းတော်ကဟိုဘက်ပါလိုက်ဒီဘက်ပါလိုက်နဲ့အခုကိုနေဖြစ်တော့စစ်တဲ့အနာဒိန်းတော်ဒိန်းတော်အကောင်တွေဝင်ကြည့်လိုက်အခုဆိုဘာမှမရှိတော့ဘူးဒီဆန္ဒပြတဲ့ဟာတွေဘာတပုံးမှမရှိတော့ဝင်ကြည့်လိုက်နော်စတာကောင်တွေကတော့တကယ်ကိုလုတ်ခဲ့တာဒီစစ်တဲ့ကိုတကယ်ဘောမခဲ့တဲ့ကောင်ဒီကောင်ကဒါတကယ်လုတ်ခဲ့တဲ့ကောင်ကြတော့ဘာအခွင့်အရေးမှမရဘဲနဲ့လေတကယ်မလုတ်ခဲ့နဲ့ဟိုရောင်ရောင်ဒီရောင်ကောင်ကြတော့ဒီမြေခွက်တွေဘာတွေရသွားတဲ့အတွက်အမဲဒီကောင်တင်းနေတာအဲ့ဒါအောင်မင်းကြားထဲနဲ့ရန်တိုက်ပေးတာโอเคစကားဆက်ရပြီကိုကဟိုစကားလေးရတယ်ဂျုံလို့ဂျုံလို့ဂျုံလို့ကိုကလည်းမပြောညင်နေတာကိုကပြောပြီသွားပြီအဲ့ဒါဒီရခိုင်ကဘူးခုနပြောလို့အရန်အတူယူဖို့ကောင်းတဲ့အဖွဲ့ကြီးတစ်ခုဖြစ်လာတယ်ပေါ့နော်အခုသူ့နေရာမှာလဲသူနန်းနန်းနေလုတ်ပြနိုင်တယ်လုတ်ပြနိုင်နေဆိုတာကိုရခုနလိုပေါ့နော်
ကျောင်းကဘယ်မျိုးပြီးရင်ဘယ်မျိုးဆိုပြီးတော့အဲ့လိုထိုင်ပြီးတော့လက်ချိုးရည်နေုံပဲရှိတော့တယ်ဗျာသူတို့တိုက်နေတာအဲ့ပုံစံပြန်အဲ့ပုံစံမျိုးပေါ့နော်ဒါသိမ့်ပြီးတာဒါသိမ့်ပြီးတာဒါသိမ့်ပြီးတာအဲခုနကတော့ line နေနဲ့ line နေနဲ့လောက်ထားတယ်ဆိုရင်တော့မှပဲတကယ်မြေပြန့်နေဆိုရင်တော့မှပဲသူအားရပါရလောက်ပြနေတာလေးပေါ့နော်အကုန်လုံးကကျင်းနေစရာလေးကြီးပဲအဲပြီးတော့ဒေသခံပြည်သူလူထုအတွက်အရန်ကြည့်တယ်ပေါ့နော်အဲပြီးတော့ကျတော့အခုဆိုရခိုင်မှာဆိုရင်16မျိုးပေါ့နော်ဘုံနော်16မျိုး16မျိုးမှာသိမ့်ပြီးတာ10မျိုးရှိပါတယ်ခုသိမ့်နေတာနဲ့သိမ့်ဖို့ကြံနေတာခုနှစ်မျိုးပဲကြံတယ်ပေါ့နော်အဲ့ထဲမှာလွယ်လပ်ကူကူသိမ့်လို့ရတဲ့ဟာတွေလည်းပါတယ်ပေါ့နော်ပါတယ်အခုသိမ့်ပြရဆိုဒါပလက်ဝကြောက်တော်ဘူးသီးတောင်ရတိတောင်ပုံနာကျွန်းပေါက်တော်မြေပုံရမ်းပြေမင်းပြမြောက်ဦးဒါတွေအကုန်လုံးကဒါပြင်းပြီးသွားပြီဟုတ်ကိုကိုတော့မသွားခြင်းဘူးရတိတောင်လေရတိတောင်မသွားခြင်းဘာလဲသူကရတိတောင်တောင်းနေဆိုတော့ဘာပို့ဆိုးတယ်ဘူးသီးပါတောင်းရတာဘူးသီးပါကျန်တာစစ်တွေတန်တွဲကြောက်ဖြူတောင်ကုန်းအမ်းမန်းအောင်မအီအဲအဲ့ဒါအခုဆိုရင်ဒါ तू ကစစ်တိုက်ရဲဆိုတာကိုရဒီလားဟိုငါတို့မင်းတို့လာတိုက်မယ်ဆိုပြီးတော့ပြောပြီးတော့တိုက်ရဲတာတကယ်လုံးဝအဲ့ဒါလုံးဝအထင်ကြီးစရာကောင်းတာတောင်တောင်ကဒါငိုက်မိအောင်ကျွန်တော်တိုက်ကြတာများတယ်ဟိုရုတ်တရက်ခြုံခိုးတာမျိုးပါမျိုးဆိုလဲဒါခြုံခိုးတယ်ဆိုနေက तू ငိုက်ဖမ်းပြီးတော့တိုက်ခိုက်တာအဲ့လိုငိုက်ဖမ်းပြီးတိုက်ခိုက်နိုင်မှအောင်မြင်မှုပိုရတာပိုရကြအဲ့လိုမျိုးနီလန်းနေနေပဲတုံးကြများကိုဘာလုံးမယ်ဟေးဆိုတဲ့ဟာမျိုးကိုကိုနဲ့ရင်ဆိုင်နေရရန်သူမပြောမပြောဘဲနဲ့တိုက်ကြတဲ့ဟာပုံများဟုတ်တယ်ဟုတ်တယ်အခုကဒေချာဟမ်အေးအဲ့လိုဖောက်တာအခုထားတော့တန်တွဲမှာတိုက်မယ်ဆိုရင်တန်တွဲမှာရှိတဲ့ဒေသခံပြည်သူလူထုကိုမင်းတို့ရှောင်မင်းတို့ရှောင်ရှောင်ရှောင်လို့ပြောလိုက်တာနဲ့အဲ့ဟာကိုကြိတ်တော့မယ်ဆိုတာသိအဲ့အဲ့ဒါကြောင့်လို့လဲဒါစစ်တပ်ကပြောင်းပြန်ဖြစ်သွားတာနော်စစ်တပ်ပြောင်းပြန်ဖြစ်သွားဆိုတော့အေးကအဲ့ကိုမျိုးတိုက်မှာမဟုတ်လို့ဒါပြည်သူလူထုရှောင်ခိုင်းတာဆောင်ခိုင်းတော့စစ်တပ်ကဘာလုပ်လဲဆိုတာတိုက်ခံမှာဆိုလို့ပြည်သူလူထုကိုပိတ်ပင်ဘယ်မှမသွားနဲ့ဆိုပြီးတော့ပိတ်ပင်တယ်အခုဆိုရင်ဒါတို့ကပြန်ကယ်ထုတ်နေတာဒါအေရပြန်ကယ်ထုတ်ပေးတယ်ပြီးရင်လည်းစနစ်ကြတယ်ဆိုတာခုနလိုပေါ့နော်တို့သိမ်းမိသားမျိုးတွေမှာပဲသွားနေုံပဲဘယ်မှထွက်ပြေးစရာမလိုဘူးဘယ်မှဘယ်မျိုးမှသွားပြီးတော့ဟိုကဖြစ်စရာမလိုတို့သိမ်းမိသားမျိုးတွေမှာသွားနေပါဆိုပဲပုံစံမျိုးစီစဉ်ထားပြီးသားပေါ့နော်အဲဥစ္စာကြီးအရင်မိုက်တယ်ဆိုတာအရင်မိုက်တယ်ဖေအောင်မင်းတို့ကတော့လာတိုက်မယ်အဲ့မျိုးကိုစိန်ခေါ်ရေးချတာအဲကြောင့်စစ်တပ်ကလာမတိုက်ပါနဲ့ပြောအဲ့လိုပုံစံမျိုးပြန်ဖြစ်သွားပါဘောနော်ပြီးတော့ဆွေးနွေးပွဲပြတ်သွားတယ်ဘောနော်ဆွေးနွေးပွဲပြတ်သွားတယ်ဆက်ချောင်းရင်းဒီမှာလှုပ်တယ်ကုမင်းမှာလှုပ်တယ်ဆွေးနွေးပွဲပြတ်သွားအဲ့တုံးကဟာဆိုလဲဒါအေးအေးပြောတဲ့နှစ်ချက်ကအရင်မိုက်တယ်အရင်မိုက်တယ်ဆိုတာရခိုင်မှာဒီအေးတက်တော်ပဲရှိရမယ်ဘောနော်အဲ့ခါတက်တော်ပဲရှိရမယ်အဲနောက်တစ်ချက်ကပြီးရင်ဒါဒီတိုက်ပွဲတွေမှာဘောနော်ပြည်သူလူထုကိုဥတီပြီးတော့မလုပ်အောင်ရဲသားပြည်သူလူထုကိုဒုက္ခမပေးအောင်ဆိုရဲဒါသူတို့ကအဲ့ချက်နှစ်ချက်ကိုပြောဟိုကောင်ကတော့ခုနလိုခြေဦးရိုးကင်ပြီးပြောတယ်ပေါ့နော်အဲ့မှာဒီအေကအဲ့အချက်နှစ်ချက်ပြောကြဆွေးနွေးပွဲပြတ်သွားပြတ်သွားပြတ်သွားဆိုတာအဲ့မှာဒီကိုပဲစစ်တပ်ရဲ့သဘောကပါအေးအေးရဲ့သဘောထားကပါဆိုတာကိုယ်ပဲပြသိသွားအေကသူ့ဒေသခံပြည်သူလူထုအတွက်ကိုကြည့်တယ်စစ်တပ်ကတော့ငါဆွေးနွေးပွဲအတွက်ဘယ်ကောင်မှမကြည့်ဘူးအဲအားကြောင့်ဒီဥစ္စာကိုသဘောမတူနိုင်ဘူးအဲဘာဖြစ်လို့ဆိုတော့ဒါအယသပြည်သူလူထုကိုဒုက္ခမပေးရဘူးလို့ပြောတဲ့ဟာကိုပြောလိုက်တဲ့ချိန်မှာပြက်ပြဲတယ်ပေါ့နော်အဲ့တော့ကျတော့စစ်တပ်ရဲ့သဘောထားအမှန်အကုန်လုံးသိတယ်မိတိချင်းပါဒါက तू อ่ะအကုန်လုံးဒုက္ခပတ်ပြီးမှာအကုန်လုံးဒုက္ခပတ်ပြီးမှာဟုတ်တယ်ဒီကောင်းရှင်းနေစစ်တပ်ကတော့ဗာလေသူတို့ပြရတဲ့မျိုးတွေဒီကောင်းနဲ့လေးနဲ့ဘုံချင်းပါပဲဟုတ်တယ်တော့နောက်ဆုံးတူရုပ်ပါပါပဲလေရုပ်ပါပါပဲဒီကောင်းကတော့ဘာလို့လဲဆိုတော့ဘယ်လိုပြောမလဲအဲဒီကောင်းနေစိတ်တက်ကအရန်အောက်တန်းကြရဆိုတော့အကုန်သိပါပဲဗာကိုတို့မရတဲ့မျိုးတွေဆိုအဲမျိုးပြကြီးဖြစ်အောင်ဒီကောင်းနေထားခဲ့တာလေဟုတ်တယ်မလားငါမရမင်းလည်းမယူနဲ့ဒါပဲသူတို့မှာဗာရှိတယ်ဆိုတော့ဗာသူကစစ်ဖို့ချုပ်တွေတော်တော်များများပါတော့သူကသူဒါဒါဒါ Ethiopia ဟိုဟာတခုမှသူကကျွန်တော်ဖတ်ရတဲ့ဟာလေးပေါ့နော်သူကဗာလဲဆိုတော့ငါတို့ရဲ့ကောင်းတဲ့တင်ကားကိုမကြံခဲ့စီနဲ့ဒီဒီဒီသူတို့ဆစ်ရှုံးလို့ပြေးရပြီဆိုရင်တော့မှသူတို့ရဲ့ကောင်းနေတဲ့တင်ကားကိုဒီမှာမကြံခဲ့စီနဲ့ဖြက်စီးပြစ်ခဲ့ဖြက်စီးပြစ်ခဲ့အဲတကယ်လို့ဟိုဟာမဖြစ်ဘူးဆိုရင်အဲသူစီကအဖွဲတွေကအဲဒီဟိုဟာဖြစ်တယ်ဆိုရင်အဲ့အဖွဲတွေကိုဗာခြေမုံးပြစ်ခိုင်းတာပေါ့နော်သူ့လူတွေကိုဗာခြေမုံးပြစ်ခိုင်းအဲအရှင်မထအခုစစ်တပ်ကလုပ်နေတဲ့ပုံစံလဲအဲ့ပုံစံမျိုးသွားနေဒါ365เนาะအဲကိုအဲ့ဒါတခုကိုဆိုရင်တော့ညီလေးစကားဖြက်လုံကိုဆိုရင်တာဒါအခုမှပြောတာဗောနော်အဲ့ဒီဆိုရင်ညောင်းကိုကျွန်တော် CDN ဆောက်ဝင်ကလေးကပြောခဲ့ဘူးတယ်ဟုတ်ပြောခဲ့ဘူးတယ်ဆိုတာဒီလိုမီဒီယာမှာတော့မဟုတ်ဘူးဒီတိုင်းပဲအောက်မှာတချို့တချို့တာဝန်ရှိတဲ့လူတွေနဲ့တွေ့နေဗောနော်အဲသူကရှုံးနေရေဖျော်ဖျဲဆုတ်ခွာခြင်းရယ်အဲသူကအောင်မြင်သွားဆုတ်ခွာခြင်းဟုတ်အဲဆုတ်ခွာခြင်းနှစ်မျိုးရှိအဲ့တော့သူရှုံးနေပြီဖီယိုဖီးဆုတ်တယ်ဆိုလို့ရှိရင်သူကဘာမှမလုပ်နိုင်တော့ဟုတ်ကုန်းကောင်းတယ်မပြောခွေခွေပြီးဝဲပြီးပြီးရဆိုဆိုတာပေါ့ဒါလူဘိန်းသားလေးအောင်ပြောမယ်ဆိုရင်အဲခွေပြီးဝဲပြီးပြီးရသူကအောင်မြင်သွားဆုတ်ခွာခြင်းじゃသူကစနစ်တကျစနစ်တကျဟုတ်တယ်အဲ့တော့ဒီကျွန်တော်တို့အဲထဲမှာဆိုလို့ရှိရင်အခုဒီဟိုကျွန်တော်ဖုန်းလေးပါတုံးတာဆိုလို့ရှိရင်
MPD ရဲ့ Telino ရဲ့ Audiru ရဲ့ My day ရတော့ထားပါဘူး My day ရတော့သူဝိုင်းလိုက်ပြီးတော့မှဟိုဖြစ်နေတာဝါတိုင်းနေဖြိုနေတော့ဒီ3မျိုးကြံတယ်ပြီးရင်လမ်းတရားတွေအကောင်းကြီးကြံတယ်ပြီးရင်လွတ်တော်အစောဦးတွေတို့ဘာတွေတို့တမဒအိန်တော်တို့ဘာတို့တွေဆိုတာအကောင်းကြီးဒီချိန်ကြီးကအကောင်းကြီးရှိနေတော့ပေါ့နော်ပြီးရင်ကပ္ပစဆက်ယုံနေဒီလမ်းနဲ့ထုတ်တဲ့ဆက်ယုံနေပြီးနီးနီးပညာတွေတွင်ကုန်နေဟုတ်တယ်ပြီးပစံထုတ်တဲ့ကျွန်တော်တို့ဒီဝါစီမှာပစံထုတ်တဲ့ဟာတွေဒါတွေကအောင်မြင်စွာစုပ်ွားရင်တချိန်တည်းတစ်ပြိုင်တည်းမိုင်းကတ်ခဲ့ပြီးတော့မှဟုတ်တယ်သူလည်းသူလေရင်လည်းလေဘော်တက်သူထွက်ပြေးမဲ့လေရင်လည်းလေဘော်တက်အဲ့ဒီသွားနာပြောရဲဆက်သွေးတာဝေါ်ဒီအမ်ဘီဒီတယ်လီနော့အော်ဒီဒူဟာဒီအကုန်လုံးစတေရှင်တွေအကုန်လုံးခွဲအတွက်ဟိုဟာဖြစ်တဲ့ဟာတွေအကုန်လုံးခွဲပြီးဆိုရင်တိုင်းပြည်တကယ်ကိုကျွန်တော်တို့ကပြန်ထိုင်ရမယ်တမတာယုံဆိုတဲ့ဟာကဟိုဟာပြန်ဆောက်ပြီးထိုင်ရမယ်ဘယ်လိုပြောမလဲဟိုပြင်များမှာမိသွေးကလေးနဲ့ရေးပြီးတော့မှတမတာယုံဆိုပြီးတော့ပြန်ထိုင်ရမယ်ရွှေပြင်တဲလေးနဲ့ပြန်ထိုင်ရမယ်အနေထားမျိုးအထိလဲဒါစောက်ကျင်ကျုပ်သွားတယ်ဆိုတော့ညီလေးပြောလို့ပေါ့ तू ကမစားလဲမဲတဲနဲ့ပဲပြီးတော့ဒိုးမှာပဲဟုတ်တယ်အဲ့တော့ဒီဟာကိုကျွန်တော်ကတယောက်နဲ့ဆွေးနွေးတဲ့အချိန်မှာ तू တယောက်ကပြန်ပြောတယ်နာမည်ပါရတော့ကျွန်တော်မပြောပါဘူးတယောက်ကပြန်ပြောရပါလေတော့အဲ့လိုဘာမှမရှိလေငါတို့ကကြိုက်လေပဲတဲ့ဘာဖြစ်လို့လို့နိုင်ငံတကာနေငါတို့ကချီးဝင်ချီးပြီးတော့မှနိုင်ငံကိုပြန်လဲတီထောင်ရေးလုပ်လို့ရတယ်ဟာအဲ့ဆိုပြန်လဲတီထောင်ရေးလဲပြီးတော့ချီးဝင်ထိုင်ဆန်းနေရတာနဲ့တိုင်းပြည်ကတော့ဒီဒီလောက်မျိုးနေပါပြီဆိုမှ तू ကဒီလောက်မျိုးအောင်ထက်လို့တဲ့အနေထားအဲ့လိုအတွေးမျိုးပေါ့နော်ကျွန်တော်ကအဲ့လိုမျိုးလဲမကောင်ဒါ तू ကိုဖျို့ဖျက်ဆုတ်ခွာအောင်အထိမရောက်နိုင်ဖျို့ဖျက်ဆုတ်ခွာအောင်ဒီလုံးမှာရတယ်ဘာလို့ပတ်စံလောင်းနေဒီပတ်စံထုတ်တဲ့ဒီဟိုပါဘာတွေအင်းဟိုဘယ်ရေးစားခေါ်လာပါလဲကျွန်တော်ထောင်ကြည့်မြင်ရပေါ့အဲ့လိုမျိုးတွင်းတဲ့ဆက်ကတပည့်တပြားနဲ့လည်းမရဘူးဟုတ်တယ်ဟုတ်တယ်အများကြီးဆက်ကူတော့အိန္ဒိယကနေသူတို့ယူကြတာဟုတ်တယ်ပြည်တွင်းမှာကျွန်တော်ပြည်တွင်းမှာတကယ်စို့တွေမရှိဘူးအဲ့ဒီဟာတွေကဟုတ်တယ်เนาะအဲ့ဒီလိုမျိုးပေါ့နော်အဲ့ညီလေးပြောတဲ့ဟာနဲ့ဆက်ဆက်ပြီးတော့စကားဖြတ်လိုက်သလိုဖြစ်သွားတယ်အဲ့လိုအဲ့ဒီဟာလေးတော့အရန်စိုးရင်ပွဲရတော့ရှိတယ်ပေါ့နော်အဲ့လိုစိုးရင်ပွဲရအောင်ကျွန်တော်အခုကလည်းစိုးရည်လို့သူတို့လက်ရှိရှိနေတယ်သူတို့စီမှာအခုအတုံးချကံဖြစ်နေတယ်ဒါစစ်သားတွေအရာရှိအရာခံတွေကလည်းစိုးရည်နေတယ်စိုးရည်နေတယ်ဘာလို့လဲဆိုတော့ तू ကအခုနောက်ပိုင်းမှာ तू ကဒီသူတို့နဲ့ရင်ဆိုင်နေရတဲ့သူတွေစီကိုပူပေါင်းသွားတော့မယ်လက်လက်ချလိုက်တော့မယ်အညံ့ခံလိုက်တော့မယ်ဆိုတဲ့အရေးအောင်မြင်တာနဲ့အဲ့နေရာတွေပါကျဲတာသူ့လူတွေက तू ကျဲပြတာအဲ့ဒါခုနစာတွေအတိုင်းဟုတ်တို့ဟိုတော့ပဲပါကိုကစာဖတ်လိုက်တာပြန်မလဲအဲ့ဒါKNY ဘက်မှာဟုတ်တယ်ဟုတ် KNY ဘက်မှာဖြစ်တယ်365ဖြစ်စင်မှာတော့အဲ့မှာလေးအဲ့သူတို့လူတွေရှိတဲ့နေရာတွေပါတမင်ကျဲပြစ်တာဟုတ်တယ်လေအရာရှိရိတ်တာတွေပါရိတ်တာတွေပါလေအကုန်ကျဲပြစ်တာအဲ့ဒါကအဲ့ဒါခုနလိုပေါ့နော် तू အကောင့်တိုင်းကြံခဲ့မဲ့ဟာတခုမှ तू ရန်သူလက်ထက်အပမခံဘူးအဲသူတို့ရဲ့ဒါခံယူထားတဲ့ဟာကအဲ့တိုင်းအဲ့တိုင်းဆိုတော့ तू ဒီနေရာတွေအကုန်လုံး तू လက်နဲ့ဆိုလဲလက်နဲ့အလျောက်ခုနလိုဖြက်စည်းမှာလူဆိုလဲလူလျောက်သူတို့ကစီရင်ပြစ်မှာအဲ့ဒါက तू ကမြင့်မြတ်တယ်လို့ထင်ကြတယ်เนี่ยดาตัวสิต้าเตี่ยวลงมาหาสู่พี่แล้วกูตรัวคันอยู่ท่าจ้ะเออจ้ะไอ้ห่ากูตรัวเนี่ยอ้องจากันขึ้นเลยสิต้าเนี่ยตีตินงารู้ก็ตรัวกูนายเอาลุบไปไหนมาตางารู้กูตัดชินตันกูย่ามาวะเนาะงารู้ตรัวกูชုံแน่ปုံสันမျိုးเยี่ยงหยองเมยไล่ตาเนี่ยงารู้ป่ะตะละเลซ่าเผาะขันมาบาล่ะสุดแล้วห่ากูตรัวนี่น้าเลยอ่ะอะจ้องไอ้โหลฉินิမျိုးไม่ยောက်ขึ้นมากูเปียงมาขึ้นบาไปแล้วสออะหุเอมาขึ้นเนี่ยได้ปုံสันเนี่ยคล้ายยันดาวช่องดาวช่องย้ายนี่မရတဲ့မြို့လည်းမရှိဘူးမရတဲ့စကန်လည်းမရှိဘူးအဲကြောင့်အကုန်လုံးကအခြေအနေဆိုးဆိုးဝါးနဲ့တို့တို့ကြုံနေရတဲ့အချိန်မှာတို့အခုချိန်မှာဒါအမြင်မှရပြီးတော့ပူပေါင်းတင်ပူပေါင်းတင်တယ်ဒီမို့ဆိုလို့ကတော့လာအောင်ပြီးတော့သူကပြည်သူတော်မကြည့်တာဗျာသူစစ်သားတော်မကြည့်တာပြည်သူတော်မကြည့်တာပေါ့နော်အဲတော့ကျတော့တို့တို့အတွက်အခြေအနေကကောင်းစရာအကြောင်းမရှိဘူးပို့ပြီးတော့အခြေအနေဆိုးတဲ့ဟာမျိုးတွေပဲတို့တို့ကြုံရနိုင်တယ်ခုနကလိုမျိုးစစ်ဖို့ကြုံတရတော့အိုက်တိုင်းကိုတွေးထားတာတို့ရဲ့စိတ်ကြောင့်အဲကြောင့်မလို့လဲကိုတို့ခံစားနေရတာအခုဆိုရင်โอ้เตียมล่ะโอ้ตุ๊ดแตกเปี่ยวตัวแล้วตัวยัดแท้ก็พุ่งแซ่ပြီးတော့ยัดตาก็ล้ําပြီးจนตัดไปยောက်ตัวเลยเบี้ยวตัวเลยเบี้ยวตัวไอ้แตกอ่ะเบี้ยวอะกုံลงอ่ะไอ้หลอผิวเปี้ยဖြစ်တယ်อ่ะไอ้ห่าก้านเนี่ยไอ้ห่าก้านเนี่ยไอ้หลอผิวเปี้ยคุณน่ะผมပြောเลยวะเนาะไอ้หลอผิวเปี้ยซุกขวาตัวได้ปုံสันမျိုးก้านเนี่ยกูอ่ะซุกขวาตัวได้หรอไม่รู้กูอ่ะอุฏิยาปี้ล่ะอุฏิยาแม่ก็ปี้ล่ะเบี้ยปี้โหลปี้แม่ก็ไม่ติดปี้ล่ะပြီးတော့จ้ะดาตรุไอ้แม่มาลงနေในปုံสันမျိုးมาเลยออกฉี่กาอภเฝ่ฤดูตรุอ่ะမနိုင်မနေနေဖြစ်နေပြီဒါဗီဒီယိုဖိုင်တစ်ခုပေါ့နော်ဒါတင်းမောပေါ်နေပြီးတော့အတင်းဆင်းခိုင်းနေတာတင်းမောကမ်းမကတ်ခိုင်းမယ်နဲ့သိရမလားလက်နဲ့ယူပြရနဲ့ရေထဲဆင်းဖြတ်သွားတိုးအဲ့လိုမျိုးတိုးခိုင်းနေရတာလေအဲ့ဒီမှာကိုပဲသူရဲ့အမိန့်နာခံမှုကအဲ့မှာမြင်ရတယ်ဘယ်ကောင်းမှကောင်းမှမလုပ်ဘူး
အောင်စင်းစင်းစင်းမှာပြည်နေညာပြည်အဲ့မှာသူတို့စီကကောင်းဆောင်ဆိုလဲကောင်းအော်နေတာပြီးတစ်ဖက်ကလည်းသူအစီအခင်နေရအစီပြပါတယ်ပါအစီပြပါတယ်ပါဟမ်ဒါပေမဲ့အဲ့အောက်မှာသူအမိန်ပေးနေတဲ့ကောင်တွေကလှုပ်ရှင်လို့လုံးမလှုပ်ရှင်ဘာဖြစ်လို့ဒီလမ်းသွားရင်သူတို့နားကားမယ်ဆိုတာသိနေပြီကိုတွေ့တာ၃ရောက်လာမှစင်းနေကျန်တဲ့ကောင်လည်းပုံမှန်ကုတ်ကုတ်ပြီးတော့နေတာနော်ဟုတ်တယ်နော်အဲ့ပြေကြောက်သေးတယ်ပြေကြောက်တယ်အားကြောင့်မမူပါနဲ့ပါနော်ခုနလိုကိုတဲမှုကိုယ်တိုင်သူတက်ဘယောက်သွားလဲဆိုတာဖုံးဆက်ပြီးမေးရတဲ့ဖြစ်တယ်ထပ်ပြင်လာပါဦးမယ်ဟုတ်လားအဲ့ဟိုနောက်သတင်းတစ်ခုပါလေသူဒီဒီပါပါကီကီကီနေပဲခေါ်တာထော်ရတော့ထော်ရတော့ကြိုက်တော့အဲ့အဲ့အဲ့ကြောင့်လေထွားလောကကျွန်တော်ဟိုတစ်ခေါက်ကအဒီမှာညီလေးနဲ့ကိုယ်နဲ့ပြောထားတဲ့ကြိုက်တုံဖြူဟာပေါ့ဟုတ်ဟုတ်ကြိုက်တုံဖြူဟာကနေရှေ့ဆက်သွားလို့ရှိရင်အဒီပိုင်ကလိုင်းဆိုတာကဒီထိုင်းမြန်မာနယ်စပ်ပေါ့ဟုတ်ထိုင်းမြန်မာနယ်စပ်ရွာပေါ့အဲ့ဒီရွာမှာရောက်ခင်မှာဒီဖိုးချင်းလူရွာဆိုတဲ့အဲ့ဒီရွာရဲ့အပေါ်ကစခန်းကုန်းပေါ့ထွားလောကပြီးတော့သူဒီမှာလို့ရှိရင်တရင်နှင်းတော့ထိုင်ဟုတ်အင်းတိုင်းနေထိုင်နေအမ961ရဲ့339ရဲ့ဟုတ်တယ်961ရဲ့339ရဲ့339ဆိုတာဒီရတခါကဒီမော်လမြိုင်ဘက်ကတက်ဟို961ဆိုတာကဟိုးတနင်္လာရီဒီညောင်မင်းကွင်းပေါ့ညောင်မင်းကွင်းကတစားက73အောက်ကတက်အဲ့တက်နှစ်တက်ထိုင်ပြီးအမြောက်တက်ရှိ315ရှိဟုတ်တယ်မြောက်တက် 315 120နှစ်လက်ရှိဟုတ်နော်အဲ့အဲ့ဒီဟာကိုတကယ်ကိုဒီဘက်ကကြကုတ်ကြခဲဘင်းလိုက်လာဆိုကြကုတ်ကြခဲမဘင်းလိုက်ရဘူးဟုတ်တော့ဘာနဲ့သွားလဲဆိုတော့သူတို့ဖြတ်တောက်ရေးစနစ်နဲ့သွား။အဲအရင်မိုက်တာ။သူအပေါ်မှာရေလုံးဝမရှိ။ကိုအိုက်စခန်းမှာရန်20လောက်နေခဲ့ဘူး။ဟုတ်။ရေမရှိဘူး။ရေကသူကဒီအောက်ကိုဒီအဲရွာဘက်ကိုဆင်းပြီးသွားလို့ရှိရင်အဲရွာမရောက်ခင်မှာဟိုလေတဲလေးတွေဟိုလေဆိုင်ဆိုင်လေတဲလေးတွေရှိ။အဲလေတဲလေးတွေနားမှာသူကရေမြောင်းရှိရဲ့။ရေချိုးခြင်းအဲမှာဆင်းချိုးရတယ်။ပြီးအဲကနေရေခတ်ပြီးတော့မှအပေါ်တက်တယ်ပေါ့။အရင်တော့နည်းနည်းအဲ့ဒီငင်းငိုင်းကာလာဆိုတော့ဆိုင်ကယ်ပါကြီးလေးတုံးလို့ရတာကြတော့အဲရေပါညာကိုဆိုင်ကယ်နဲ့အပေါ်တဲလို့လည်းရတယ်ပေါ့နော်အဲအဲ့လိုမျိုးရေချိုးမယ်ဆိုအဲ့အောက်မှာခဏမိနစ်20လောက်ပဲဆင်းရတယ်ရေဆင်းချိုးအတက်ဆိုရင်တော့နိုင်ဝက်လောက်ပေါ့အဲနိုင်ဝက်လောက်တက်ပြီးတော့မှရေဟိုရေသွားပြီးတော့ဟွာဖြစ်လို့ရတယ်သူအဲ့ဒါကို2လလောက်ကိုရီဘက်ကဖြတ်တောက်ထားပြီးပိတ်ထားလိုက်ပိတ်ထားတယ်ကောင်ဘာမှလုလို့မရဘူးဘာမှလုလို့နောက်ဆုံးကြတော့သူကဒီ961အဲ 2NC ဆိုလို့ရှိရင်တနေ့ချရတယ်အဖမ်းခံတယ်အဲဘုံမူကြံအောင်ဆိုလို့ရှိရင်အနောက်ဒီခါဟိုဟာခါမ339ကဘုံမူမျိုးမင်းသူဘုံမျိုးမင်းသူဆိုလို့ရှိရင်အဲ့ဒီကနေဟိုထွက်ပြေးသွားတယ်ပေါ့ထွက်ပြေးသွားတယ်တော့လက်ရှိအချိန်ကြီးတော့သူ့တော့ရှာဖွေနေသေးပဲပေါ့နော်ရှာဖွေနေသေးအဲ့တော့ဟိုပြောချင်တာကတော့ဒီတောင်ပိုင်းကလည်းဒါမျိုးတွေနောက်နေတယ်ဒါဆိုလို့ရှိရင် 1.2 နှစ်လက်ရပြီရှည်အဲ 1.2 နှစ်လက်ဆိုတာပထမကျွန်တော်တို့ဒီစီဇန်မှာလည်းပြောခဲ့ဘူး1083မီတာပြေးတယ်ရန်အား8နဲ့ပြင့်မယ်ဆိုလို့ရှိရင်9မိုင်ဝင်းကျင်လောက်ထိပြစ်လို့ရတယ်လက်နဲ့မျိုးဒါနှစ်လက်ရလိုက်ပြီပေါ့နော်ရလိုက်ပြီအဲဒီခါလေတချို့ကတောင်ပိုင်းနဂါးကြီးဘာလို့နေလဲဆိုတော့တောင်ပိုင်းကလကားပါကွာတို့ပြောတဲ့ဟာမှာနောက်ထပ်အားရတဲ့နောက်တစ်ခုရှိသေးတယ်ဒီကွန်ကရစ်မြောက်ရီဒီအမြန်လန်းအာချလန်းရို့ပေါ့ဖွင့်ပေးဖို့ဆိုပြီးကမှအဲဒီလဘ6ကဆိုဝင်ဆိုဝင်ဒီဂျိုကိုဝင်ကသူကဒီဟွာကိုအဲ့ဒီပိတ်ထားတဲ့အဖွဲကိုပေါ့နော်အဖွဲကိုဂျာကန်တစ်ဖွဲနဲ့ဂျာကန်တစ်ဖွဲဆိုရင်ဒါပြည်သူသဘောပေါက်မှာပါဂျာကန်တစ်ဖွဲနဲ့လာပြီးတော့ညှိနှိုင်းခိုင်းတယ်ညှိနှိုင်းခိုင်းတဲ့အချိန်မှာပိတ်ထားတဲ့အဖွဲကတကယ်ဟုတ်ကိုနေမီဆုံးမထားတဲ့အဖွဲကလုံးဝဖွင့်မပေးနိုင်ကြောင်းဂျာကားပြန်လိုက်တယ်ဒါတော့ဟိုပြောရမယ်ဆိုရင်တော့နာမည်ထည့်ပြောရမယ်ဆိုရင်တော့ကော်ဘရာပေါ့ကော်ရာကလုံးဝလက်မခံအောင်ဆိုပြီးတော့ဘူတာဘောကဒါပြက်ပြက်သားသားငင်းလိုက်တယ်ပေါ့နော်အငင်းပြီးတော့မှတကယ်ဟုတ်ပါပဲအဲ့တော့ဒီ line ကိုစုံမထိုင်ထားနိုင်တာကမြောက်ရီကိုရတာနဲ့အတူတူပါပဲလို့လဲပြောကျင်တယ်အဲနော်တချို့ကလည်းမြောက်ရီကိုအရင်ကြီးမြောက်ရီကိစ္စနဲ့ပတ်သက်ပြီးတော့ဒီချိန်တီးကိုဟိုအားရကျင့်တတ်မှုမရှိတာပေါ့နော်အဲ့တော့အောင်သီယောက်ခေါင်းကိုလည်းနင်းထားနိုင်တယ်line ကိုလည်းစုံမထားနိုင်တယ်ဆိုတဲ့ဟာကအောင်သီယောက်ရေဆိုပြီးတော့လိုက်ပေါ်နေပြောတာဒေါ်လာတောင်မှပျောက်သွားတယ်ဟုတ်တယ်အဲ့ပုံစံတိုင်းဖြစ်နေရမှာအမှန်တကယ်ဟာအရေးကြီးလားအဲ့နေရာပေါ့နော်အဲ့နေရာကိုကျွန်တော်အဲထိန်းချုပ်ထားနိုင်တာပုံမိုက်အေးကိုကျတော့ဗာလဲဆိုတော့ဒီဟာလေးပွဲသွားကြတာများတယ်သတင်းတွေအဲကြည့်ရတာလည်းနည်းတယ်အဲကိုကကြီးတို့
ဘုံမလို့ပြောမှာဒါလေးပြန်တည်ရအောင်အဲ့ဆိုဒီအောင်သေးကလုံးဝပျောက်သွားပြီအဲအောင်သေးကပေါ်နေกว่าပြီတော့ပေါ်နေกว่าပြီတော့ဒေါနာရှင်မှာတော့ဒေါနာရှင်မှာတော့ကပွေနေလေးဟုတ်ရတော့ဟာတခုသိနေတာအခုဒီ ਉਹਨੇ ပေါ့တက်ထဲမှာဆိုရင်ဒီတက်ထဲကတရင်နေဘာရီမန်ထူးလေအဲ့ဒါလေးသိချင်တယ်အခုလက်ရှိမှာအဲအဲ့ဒါလေးတက်လေးသိတက်ထဲမှာလည်းအဲ့လိုပဲတောကပွေနေကြတာဟုတ်မလားအဲ့လိုတော့တောကပွေတော့တို့ကမောဟပြေတာပေါ့ကွာအဓိကသမားလေဟိုဟိုဘလိုလိုပြောစစ်တက်ကဝါဒဖြန့်တဲ့ဟာတွေကိုသူ့လူနဲ့သူ့ကိုပဲရောင်းဆောင်ပြီးတော့လုပ်နေရတာမျိုးလည်းရှိတယ်ဒါကိုကြီးဟိုမလာခင်ကျွန်တော်ရှေ့မှာဗီဒီယိုတစ်ခုလုပ်ထားတယ်အဲ့ကျုံမေဆိုတဲ့ vlog ပေါ့နော်အဲ့ဆိုဆိုရင်အဲ့အဲ့ဒီစုလက်ရနာဆိုတာသူကစစ်မေးပြောရရင်စစ်သားပဲစစ်ဖို့စစ်ဖို့မှစစ်ဖို့မှအဲ့ဥစ္စာကိုသူကရက်သားပုံစံဟန်ဆောင်ပြီးသူတို့တက်သေးကိုဒါဘလော့တွေပါတွေဝင်ရိုက်ခိုင်းနေအဲ့သူတို့တွေဘလို့ဟွာဖြစ်ဝါလာဖြစ်နေစစ်တဲ့စစ်စင်နေအဲ့လိုဟန်ဆောင်ပြီးလုံနေရတယ်ရှင်းရှင်းတော့ကျွန်တော်ရိုးရိုးလေးကျွန်တော်ရိုးရိုးလေးပဲစဉ်းစားကြည့်ကြအဲ့ရိုးလေးစဉ်းစားကြည့်မယ်ဆိုရင်ဒီချိန်မှာဆကားဆကားသူတို့ထဲကိုလူသိမ်းပေးမဝင်ရဘူးအဲ့လေလူသိမ်းပေးမဝင်တာအမဟုတ်ကိုလဲတာဒီမေးလို့တည်းကဘလော့ကားဝင်ဘလော့ကားဝင်ဝင်ပြီးတယ်ဆိုတဲ့ဟာကြီးတွေကမင်းနဲ့တကယ်တည်းပူးတလို့ညင်နေတယ်ဟိုကိုလည်းတော့လေတပတ်မပြေဘူးဘာကောင်ဟိုတပတ်မပြေတော့လေတော့နောက်ပြန်ကြီးလေလားရှင်းလို့မလဲနောက်ပြန်တယ်ရှင်းသေးဝင်လို့ပဲကိုလည်းတာမေးရှင်လို့ဒီအဲ့ကောင်လေးချွတ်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 လေးနော်ဟမ်ဒါမှမေးဘူးလို့ချိုးတယ်ချိုးမချိုးဘူးငါအဲ့လိုပြောလို့လားအဲ့အဲ့အဲ့လိုမျိုးပုံစံမျိုးတို့ဒါဝါဒဖြန့်ရရတဲ့အဆင့်ထိရောက်သွားတယ်ပေါ့နော်ဖြစ်ချင်းတော့သူကအဲ့လိုခန်းဆောင်နေတာကိုလေကျွန်တော်ဒါတော်လန်ပြည်သူတွေကမရရအောင်လိုက်ဖို့လိုက်ဖို့လားသူတင်ထားတဲ့ဒါအလပ်တပုံနေစတိုရီတွေပြီးရင်သူရေးထားတဲ့ဆောင်းပါးတွေပါတယ်အဲ့လိုတွေကအစအကုန်လုံးရအောင်လိုက်ဖို့ယူနီဖောင်းနေနေပေါ့နော်အဲ့ဆိုလုံးဝတေချာသွားတာပေါ့နော်အဲ့တော့ကျတော့လမ်းကြုံရင်လည်းဟို RV လေးပါလေးသွားပေးလို့ရတယ်ပေါ့နော်ပြူမေဘလော့မှာသွားပြီးရအဲ့အဲ့ဟာမျိုးလည်းရှိလို့ပြီးရင်တက်ထဲမှာတခြားတော့ကပွေနေရဟာလည်းရှိတယ်စားတော့ကဒါ PDF တွေကိုဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးပြောခဲ့တဲ့သူတွေရှိတယ်ပေါ့နော်အဲ့မှာသူ့ယောက်ျားအတွက်သူကကုန်စားပြီးအေးအဲ့ဟိုကအပေါ်ကဖြူနေအောက်ကအနေနဲ့ဆိုနက်စမခေါ်မလားနက်စမနက်စမအဲစစ်တပ်ကဘာဖြစ်တယ်အေးဦးနေပြတယ်အဲအေးအလောင်းကိုပြန်မရဘူးအလောင်းကိုပြန်မရအောက်ကအားပေးထားတဲ့သူတွေကလည်းရှိတယ်ဗါလေဟိုပါပေါ့နော်ဟိုတက်ကဆိုရင်ပေါ့နော်ဟိုအခုလိုမျိုးအသက်ဆုံးရှုံးသွားတာမဆန်းတော့ပါဘူးပေါ့နော်သူတို့တက်ဆိုရင်ပြောင်းတင်လင်းခါနေပါပြီတော့အဲ့ဒါနောက်တက်ကဝင်မှန်းတယ်ဟာဟိုဗါလေတက်မဟုတ်ပါဘူးစစ်သားမဟုတ်ပါဘူးတဲ့ရဲပါနော်တဲ့ဟာရဲဆိုပူဆိုးတာပေါ့တဲ့စစ်မတိုက်တယ်မနဲ့ရှည်တန်းကြီးပို့ကန်တာတေးပြီးပေါ့နော်အဲ့လိုမျိုးသူတို့ကသူတို့ချင်းချင်းအားပေးတာလားဝိုင်းပြီးတော့ဒါတက်နေတာလားတော့မသေးခွဲတော့တယောက်လားအောက်ကဒီကွန်မန့်နေပါတရားစသူတို့ချင်းချင်းကိုဒါမန့်နေဆိုတော့ပြောမယ်ဆိုရင်တော့အဲသူတို့ချင်းချင်းမှာဟိုဒါပုတ်တိုက်မှုတွေဖြစ်နေဖြစ်နေခံရရင်ပုတ်တိုက်မှုတွေဖြစ်နေကြပြီနော်ပြီးရင်အဲအဲ့လိုပေါ့သူတို့ဒီအခုလုတ်တဲ့ဟိုတခုရှိရလေအစီမံရှိရလေသူကစစ်မှုထမ်းဟောင်းတွေကိုခေါ်ပြီးတော့ပြန်တိုက်ခိုင်းတာလေတက်ဒီပင်စင်ယူသွားပြီးသွားပြီ60ပြည့်ပြီလို့ပင်စင်ယူသွားပြီးသွားအဲ့အဖွဲတွေကိုခေါ်ပြီးတော့ပြန်တိုက်ခိုင်းတဲ့အဖွဲတော်မှာအခုဆိုရင်မြေချနေရပြီဟိုအုတ်ကူလေးတွေသွေးပြီးတော့ပေါ့နော်အဲဒုတိယကိုပိုင်းနေမှာခွန်နဲ့ဟုတ်တယ်ခွန်နဲ့စားရပါဒုတိယဘယ်လိုဆိုလဲမြင့်တန်းလာပါအဲအဲ့လိုမျိုးပြီးရင်ဟိုနေ့ကဖြစ်တဲ့ဒီ68နှစ်ဒါလက်ထုတ်တော်ဖြစ်စီမှာဖြစ်သွားတဲ့ဟာဆိုလဲအဲ့ဒါအဲစစ်မှုထမ်းဟောင်းပဲအသက်68နှစ်အဲ့ကောင်ပထမဆုံးရောက်လာတဲ့အချိန်မှာပဲဒီကောင်ပြင်းခံလိုက်ရတယ်ပြင်းခံတယ်တော့သူဒေသခံတွေမကျင်နဲ့လို့သွားလို့ကြအဲ့လိုမျိုးပုံစံတွေလဲသူတို့ကြုံနေရပြီပေါ့နော်အဲပြီးတော့ကျတော့အထဲထဲမှာအဲ့လိုပဲသူတို့အချင်းချင်းကိုပဲဒီလူကြီးကိုသူတို့ဝိုင်းပြီးတော့သူတို့ဆဲဆိုနေတာတွေပြီးရင်အထက်ကပြောသမျှသူတို့တွေမကြိုက်တော့တာတွေကအထဲမှာသူတို့များလာများလာတခါကျရင်ဟာကျွန်တော်တို့တော့အံ့ဩတယ်ဟာငါတို့တော့ဆဲကြမလို့တော့ပါလားပေါ့နော်သူတို့တွေဆဲနေရတဲ့တွေကိုတော်တော်ကိုဟိုကောင်ဟိုတော်တော်နာကားနေလောက်ပြီတဲ့သူကအဓိကအဲ့လိုပေါ့သူတို့ကိုခိုင်းသမျှဟာတွေအကုန်လုံးကသူကတုံးချနေတယ်ဆိုတာသူတို့တဖြည်းသဘောပေါက်လာတက်တက်အသေးခံခိုင်းနေတယ်ဆိုတဲ့ဟာတွေတဖြည်းဖြည်းသဘောပေါက်လာအဲ့ဒီဟာတွေကိုသဘောပေါက်လာစစ်သားတွေမဟုတ်သူတို့ရဲ့မိသားစုဝင်တွေကစာသဘောပေါက်လာသဘောပေါက်လာပေမဲ့ကျွန်တော်ပြောချင်တာရုံးထွက်စီချင်တာရုံးထွက်စီချင်တာပေါ့နော်သဘောပေါက်တယ်ဆိုပြီးတော့ထိုင်ပြီးအိုက်ထဲနေနေရင်လည်းရွေးချယ်မှုမမှန်ကန်ရင်လည်းအဲ့လိုဘွားမျိုးအဲ့လိုအဆုံးသတ်မျိုးနဲ့ပဲသူတို့ကြုံရမှာဒါပေမဲ့အခုချိန်မှာတော့ရုံးထွက်ခိုင်းပါတယ်တော့ဘာလို့သူတို့ရုံးထွက်ခိုင်းတာကြားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော့မယုံချင်ကြဘူးဟာအမြင်မှာရခင်ကြည့်ကောင်းစိတ်သက်မှန်တဲ့ပုံစံမျိုးနဲ့ဆိုရင်တော့ဒါကျွန်တော်ကလိုကြိုးစားပါတယ်ကြိုးစားပါတယ်ဒါပေမဲ့တော်လိုင်းကြီးကိုခုတော့မလုပ်နဲ့တော်လိုင်းကြီးမှာလူလေလာမကြနဲ့ပြီးတော့ဟိုတာကူးပုံစံမျိုးတွေလာမလုပ်နဲ့ပြန်ပါဝင်တဲတဲ့ဝင်ပြန်ပါဝင်အခုရှေ့တဲ့ရှေ့ပိုင်းကာလာတွေမှာလုံးဝဆောပိုင်းစီဒီအန်တွေလောက်လာပြီးတော့ပြန်တိုက်နေတဲ့အဖွဲ့တွေအများကြီးရှိတယ်အများကြီးရှိတယ်ကိုတည်တဲ့အချက်လက်တွေမျှဝေးတယ်တင်တဲ့နီးပြားတွေလုပ်တယ်တိုက်ပွဲတွေမှာကိုယ်တိုင်ဝင်ပြီးတော့ရှေ့တန်းကြကြဝင်တိုက်တယ်အသက်ပေးသွားတဲ့စီဒီအန်တွေတော့အများကြီးရှိတယ်အဲကြတော့ရပါဝင်ပြီးတော့ဒီတော့တော့မရဘူးအဲပြောရရင်တော့အထဲထဲမှာလည်းရက်ပွေနေတယ်ပေါ့နော်ဒေါနာတောင်ကြီးတွေမဟုတ်ပါဘူးလို့တက်ထဲမှာလည်းရက်ပွေနေတယ်အောင်စီကပေါ်နေွားပြီးတော့ဒေါနာချီမှာတောကပွေနေတယ်ဟုတ်ကဲ့
ကျွန်တော်စကားဝိုင်းကြီးကလည်းအချိန်လေးတော်တော်လေးရောက်တာပါပြီเนาะကျွန်တော်ညီကိုလေးဒါမဆုံးရတာကြာလို့လဲဟုတ်တယ်เนาะမဆုံးရတာကြာတဲ့ဒီစကားဝိုင်းလေးကလည်းဒါပြည်သူတွေအတွက်အားမလဲပြည်မလို့ထင်ပါတယ်ဗျเนาะဒီတက်ထဲမှာခုလက်ရှိရှိနေတဲ့လူထပ်ပြီးတော့ကျွန်တော်ညီကိုလေးပြောချင်ပါတယ်အမြင်မှန်အမြန်ဆုံးရပါထပ်ပြောမယ်အမြင်မှန်အမြန်ဆုံးရပါထပ်ပြောမယ်အမြင်မှန်အမြန်ဆုံးရပါမသိငါပို့ဖြစ်ကြတယ်ထပ်ပြောမယ်မကြိုက်ဘူးတော့မကြိုက်ဘူးတော့ဘာပို့ဖြစ်ကြရလဲအဲ့တော့ကျွန်တော်တို့ပြည်သူအားမယ်ငါတို့တန်စီစဉ်ရနေပြီးတော့ကျွန်တော်တို့ဘက်ကိုပါဝင်မယ်ကျိုးဆိုသေးရဲ့နော်အခုချိန်ကြီးကိုကျိုးဆိုသေးတယ်လက်ကမ်းကျိုးဆိုသေးတယ်ကျိုးဆိုတာလည်းကျွန်တော်ညီကိုလေးဆွမ်းတာပြောသလိုပဲဒီတော်လိုင်းကြီးကိုခုတုံးလို့ခဲနေတော်လိုင်းကြီးမှာထဲထဲဝင်ပါမယ်ဆိုရင်တော့ကျွန်တော်ကျူကူလေးပါငါတို့အသက်သေးမှာစိုးလို့ဆိုပြီးတော့အခုချိန်မှာဝင်လာလို့ကတော့ဟိုအော်စီသွားခြင်းလို့ဆိုတော့မလာတဲ့သွားခြင်းလို့ဆိုတော့လုံးဝလက်သက်မခံကြောင်းပြောကြရင်လည်းပြည်သူအားမယ်ငါတို့အတန်စီစဉ်ရနေပြီးတော့နှုတ်ဆက်ပါတယ်နောက်တစ်ခေါက်မှာကျွန်တော်ညီကိုလေးဗာဒီမြန်ဆွေးနွေးဦးမယ်ဆိုတာကိုစောင့်ဆိုင်ကြည့်ရှုခံစားပေးကြပါခင်ဗျအားလုံးကျေးဇူးတင်ပါတယ်